ဘောပါမှာပါလာတဲ့အမင်္ဂလာတွေမိသားစုမှာရှိတဲ့အမင်္ဂလာတွေဝိညာဉ်လမ်းကြောင်းမှာရှိတဲ့အမင်္ဂလာတွေဒီຢာတွေကိုဝါကလစီဒီနေ့ဘယ်လိုကျွန်တော်တို့ဒီနေ့ဒီရေထဲမှာ
ဒီလူဟောင်းဘဝဟောင်းဝိညာဉ်ဟောင်းတွေမှာရှိတဲ့အတ္တဟောင်းတွေရှိရအားလုံးဝါကလဲစင်ဒီနေ့ဒီရေထဲမှာနှစ်သက်တဲ့ချိုးပါဖြစ်တယ်။နာရောက်ခံရဖြစ်နှိမ့်ချပြီးဝိညာဉ်တော်ပြဝါကလဲစင်လှုပ်လှဆောင်လှုပ်လှ Come Holy Spirit, come Holy Spirit, hallelujah. Touch for Holy Spirit. ဘဝဟောင်းကိုဒီနေ့ဒီမှာရေထဲမှာတချို့ပြီးတော့ဘဝတည်းဆိုဘုရားခင်ပေးမဲ့ဝိညာဉ်တည်းနဲ့ဝါကလဲစေဒီယေရှုခရစ်တော်ပြပြည့်ရမှုကိုယေကြီးစွာတော်ပြုမဲ့သတိဖြစ်တယ်။ထိုမှုရဲ့တာကြီးတော်မှုကိုပြုမဲ့ဝါကလဲစေဖြစ်တယ်။ဝိညာဉ်တော်ပြဝါကလဲစေဝင်လှဆောင်လို့ Come Holy Spirit, touch the Holy Spirit, hallelujah, hallelujah, for Jesus. ทีนี้ทะเคียนยิสุคริสต์เราพระองค์ผู้ทรงมีเอาทีนี้อัตตะสงฆ์ลักษณะอย่างที่บาดล่ะโยจีล่ะนอกละมอนอวากละสิทะเคียนยิสุคริสต์เราพระองค์ผู้ทรงมีเอาอัตตะสงฆ์ผู้ทรงมีผู้พระญาติรู้ชินในวงการนี้ที่ดีคมีรอตารอตัดชินทรงวิญญาณพระอีนามของนอวากละเสียอีบัพติสัมมิงลาก็ไปบาอีอัลลอฮ์ฮาเลลูยาฮาเลลูยาคริสต์นี้เราพระองค์ก็เชื่อถือในตะบี้บัวอาออเวย ဒီနေ့ကိုရှင်ပြကြည့်တဲ့အမိနာအလုံးစုံလွတ်မြောက်ပြီ။ဘုရားပေးတဲ့ဝိညာဉ်အသိနဲ့ကြားပြီးကျွန်တော်ပြောတယ်။ကိုယ်ဝိညာဉ်အသိနဲ့သူ့သက်တာမှာမိသားစုမှာဘိုးကိုရှင်ကဘုန်းတရားရှင်နဲ့ယေရှုခရစ်ရဲ့မြေကြီးစွာပြုမဲ့သမီးတွေဖြစ်တဲ့ဘုရားလေးခရစ်တော်ပြရင်နာမောင်း၌တော်ဝါကလေးစေဦး။ကောင်းကြီးပေးတဲ့ဆက်ကနေဆုတောင်းပါတယ်ဗျာ။အာမင်။ဟာလေလုယာ။ ဒီနေ့ဘုရားခင်ဒါနက်ရှ်ဖေးမှာပါတန်နစီနက်ရှ်ဖေးရမ်းလာတယ်ဗယ်ရီဘျူတီဖူးနော်တကယ်မျူးဇစ်စီးတီးပေါ့နော်ဒီနေ့ဘုရားခင်ဒီဝိညာဉ်သားမိညောက်ကိုသူတို့ရမ်းခံယူခြင်းနေရာကြပြီသူတို့တက်တော့မလွတ်မြောက်ဘူးကျွန်တော်ဟိုးအယ်လီယန်တွေလော့စ်အင်ဂျယ်လီယန်တွေတန်နစီတီးကျွန်တော်ကောင်းပေါင်းလာတယ်မိုင်မောင်းတော့မပြောနဲ့တော့နော်လာပြီးတော့ဒီနေ့ဒီမှာဘုရားခင်ကြီးတော်မူကိုပြု
ဘူးလူတွေကပြောတယ်ဒီချိန်မခံရအောင်နှစ်ချိန်မခံရအောင်အစ္စရေးသွားတဲ့လူတွေသွားကြည့်လိုက်တစ်ခါသွားရင်တစ်ခါခံတယ်ဟုတ်ပြီသူကအစ္စရေးကြတာခံတယ်ကျန်တဲ့ရောင်မခံဘူးဟုတ်ပြီနော် no miss တွေဒီဗတ်ဒီဆာဆိုအမှန်တန်နည်းနည်းတယ်ဖျားပိတ်သိပ်ပေးတဲ့လူဖျားခိုင်းတဲ့လူလုံးမပြင်လို့မြောက်တော့ဖြစ်တယ်ညောင်တော်လဲဝင်းကျင်မျက်စိမြင်နိုင်ပါစေဝင်းကျင်နှလုံးသားခိုင်းနိုင်ပါစေနေကြည့်ချွနေရောက်စီတိုင်းကျွန်တော်တက်တော့ပြင်ဆင်အောင်ခရစ်တော်ဝင်းကျင်မရရဲ့သူကခရစ်တော်နဲ့မဆိုင်ဘူးကြောင်ဒီဗတ်ဒီဆာကြီးဝိညာဉ်တော်အရာကိုခံယူချက်ဝိညာဉ်တော်အရာကိုခံယူတဲ့ဗတ္တိဇံဖြစ်တယ်။ဒါကြောင့်ဒီညီမရောက်စီတိုင်းကျွန်တော်တက်တော့ပြင်ဆင်ရအောင်။ရောက်စီတိုင်းကြည့်ရှုနေညီမရောက်စီတိုင်းဖခင်ကောင်းကြီးပေးပါစေ။အာမင်။